ဘိုးတိုင်းဒေတာကြီးတောင်ဝခရိုင်လူလူရှိပြူဘိုးဌာနကွန်မြူနတီစင်တာခမ်းမနိုင်ခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဌာနခရိုင်စက်မှုကြီးကြပ်ရေးနှင့်စစ်ဆေးရေးဌာနခရိုင်စားသုံးသူရေးရာဦးစီးဌာနနှင့်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနတို့ပူးပေါင်း၍အသေးစားအငယ်စားနှင့်အလတ်စားစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအသိပညာပေးတော်ရှိုးကိုဩဂုတ်လ17ရက်နေ့မွန်လွယ်ပိုင်းကကျင်းပခဲ့ပါသည်အဆိုပါအသိပညာပေးတော်ရှိုးတွင်တောင်ဝခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်ဆွဆွေမှုခရိုင်စက်မှုကြီးကြပ်ရေးနှင့်စစ်ဆေးရေးဦးစီးဌာနခရိုင်ဦးစီးမှုဦးနေထွန်းဝင်ခရိုင်စားသုံးသူရေးရာဦးစီးဌာနခရိုင်ဦးစီးမှုဦးမျိုးအောင်နှင့်ခရိုင်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနခရိုင်ဦးစီးမှုဒေါ်နှင်းနန္ဒာလှိုင်တို့ကမိတို့ဦးစီးဌာနများအနေဖြင့် MSME စီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးတွင်ပါဝင်ဆောင်ရွက်နေမှုများMSME စီးပွားရေးလုပ်ငန်းများ၏အရေးပါမှု MSME စီးပွားရေးလုပ်ငန်းများ၏အဓိပ္ပာယ်ဖွင့်ဆိုချက်နှင့်အမျိုးအစားခွဲခြားသတ်မှတ်ချက်များစသည်တို့ကိုဆွေးနွေးခဲ့ကြပါသည်ကျွန်တော်တို့ SME ဌာနအနေနဲ့ကတော့ဒီ SME လုပ်ငန်းတွေကိုတီချွန်ဆန်းတဲ့မှုစီတန်ရန်ဆန်းမြန်မာဒါစီရန်တဲ့ဒါရဲ့နောက်နိုင်ငံသားရဲ့အလုပ်ကိုင်ခွင့်အရေးတွေပုံမရရှိတာစီရန်နောက်ဘလို့စီးပွားဟိုကွန်ပျူတာတက်လာတာညောင်းလာပြီးတော့အားပေးနေတဲ့ဆောင်ရွက်နေရှိပါတယ်အဲ့လိုဆောင်ရွက်နေတဲ့အချိန်မှာကျွန်တော်တို့ဌာနအနေနဲ့ခုနပြောသွားတဲ့အနိုင်ပေးမှုအထောက်အကူရောင်းဝယ်မှုကျွန်တော်တို့အခြားလုပ်ငန်းတွေကို2015ခုနှစ်ဒီဇိုင်းနဲ့ဒါစာလုပ်ငန်းတွေကိုလွှတ်တဲ့ဥပဒေနဲ့အညီကျွန်တော်အစမ်းလုပ်မှာတက်တာထုတ်ပေးခြင်းပေါ့နော်။နောက်အဲ့ဒီဘဏ်တွေအတွက်လုပ်ငန်းတွေအတွက်လိုအပ်တဲ့ရင်းနှီးမှုတွေကိုရှင်းပြရခြင်းတွေကိုတက်တာပေါ်ရရှိစေရတဲ့ဘဏ်ကနေချိတ်ဆက်ဆောင်ရွက်ပေးနေရှိပါတယ်။ပြီးလို့ရှိရင်ကျွန်တော်တို့ကိလင်းကီပါပေါ်စီတွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ကဒီဒီပညာတွေပညာတွေတင်ရနေပေါ့နော်။အဲ့ဒါရဲ့ဆောင်ရွက်ချိတ်ဆက်ဆောင်ရွက်ပေးတဲ့ရှိပါတယ်။ဒီ MSME လုပ်ငန်းတွေမှာဈေးွက်ကိုကျွန်တော်တို့ရရှိရေးအတွက်ကျွန်တော်ကိုယ်စီတာဝန်ရပ်တန်းနိုင်တဲ့လုပ်ငန်းရှင်တွေချိတ်ဆက်ဆောင်ရွက်တဲ့နောက်အဲ့မှာကိုယ်စီတာဝန်တွေမှာ percentage matching ပေါ့နော်။ကျွန်တော်ရှင်းရှင်းလေးလေးကျင်းပပေးပါရစေ။အခုနောက်ဆုံးကျွန်တော်တို့ဆောင်ရွက်ရရှိတာကကျွန်တော်တို့ e-market platform မှာအဲ့လုပ်ငန်းတွေအတွက်ကျွန်တော်တို့ဆောင်ရွက်ရရှိပါတယ်။အလိုင်းရလုံးမှာ matching မှာ100%ကိုကတ်တာထားကျွန်တော်တို့ကိုယ်တိုင်ဒေတာရောစံတမ်းမှုအဲ့ဒါမှာတောင်းတင်ရကျွန်တော်တို့ဒီပါဝါကတ်တာလေးရှိပါရဲ့။ဒီတောင်းခံပေးမှာကျွန်တော်အစမ်းမြမမကညာထုတ်ပေးတဲ့ခါမှာကျွန်တော်တို့တေးစားရတော့620ကျပ်အနစားတော့620ကျပ်ဆိုပြီးတော့690ကျပ်ထုတ်ပေးထားရှိပြီဖြစ်ပါတယ်။အဲ့လိုပဲကျွန်တော်တို့ကဒီဘန်ငင်းနဲ့ဆက်သွယ်ဆောင်ရွက်ချင်းဝေးညာရှိကိုကျွန်တော်တို့ကအစမ်းမြမနဲ့ထောက်ခံချက်တွေကျွန်တော်တို့ထုတ်ပေးရရှိပါတယ်။အဲ့လိုထုတ်ပေးတဲ့ခါမှာကျွန်တော်စုစုပေါင်းလက်ရှိချင်းဒီလုပ်ငန်းရှင်189ခုထုတ်ပေးထားရှိပြီးတော့အဲ့ဒီလုပ်ငန်းရှင်189ခုကတော့ကျွန်တော်တို့ကချင်းဝေးထုတ်ပေးရရှိပါတယ်။ထုတ်ရရှိမှာကတန်းအဆိုပါအသိပညာပေးတော်ရှုတွင် MSME စီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးနှင့်ပတ်သက်ပြီးတောင်ဝခရိုင်အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနခရိုင်ဦးစီးမှုဒေါ်နှင်းနန္ဒာလှိုင်နှင့်ခရိုင်စားသုံးသူရေးရာဦးစီးဌာနခရိုင်ဦးစီးမှုဦးမျိုးအောင်တို့ကယခုလိုပဲပြောကြားခဲ့ပါသည်ကျမကတော့အတောင်ခရိုင်တိကျစက်မှုလက်မှုလုပ်ငန်းဦးစီးဌာနရဲ့ခရိုင်ဦးစီးမှုဒေါ်နှင်းနန္ဒာလှိုင်ဖြစ်ပါရဲ့ရှင်ကျမတို့ဒီနေ့ဆွေးနွေးပွဲမှာဆွေးနွေးခဲ့တဲ့အကြောင်းအရာတွေကတော့ကျမတို့ဒီကျမတို့အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနအနေနဲ့ဒီ MSME လုပ်ငန်းတွေမှာကျမတို့ဌာနကပါဝင်ဆောင်ရွက်ရတဲ့ပါဝင်ဆောင်ရွက်နေတဲ့အခန်းကဏ္ဍကိုကျမတို့အဓိကထားဆွေးနွေးခဲ့ပါတယ်။နောက်တစ်ခုကကျတော့ MSME ဆိုတာကကျမတို့ဒီနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုမှာအရေးပါတဲ့အခန်းကဏ္ဍကိုပါဝင်ပါတယ်။ဒါကြောင့်မို့လို့ MSME လုပ်ငန်းတွေကိုခုလိုတက်တက်အောင်ဘယ်လိုမျိုးလုပ်ရမလဲဘယ်လိုမျိုးကျမတို့ဌာနတွေပံ့ပိုးပူညီတဲ့အတွက်အကြောင်းကိုကျွန်တော်ဆွေးနွေးခဲ့ခြင်းဖြစ်ပါတယ်။မင်္ဂလာပါခင်ဗျာ။ကျွန်တော်ကတော့စီးပွားရေးနဲ့ပူပန်းရောင်းဝယ်ရေးဝန်ကြီးဌာနတောင်ကယ်စားသုံးသူရေးဦးစီးဌာနက KMD မှဦးမြော်ဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့တောင်ကုန်မြို့ပြန်ကြားရေးနဲ့ပြည်သူ့သက်သေဦးစီးဌာနကကျွန်တော်တို့ရောဂါမှာကျင်းပပြုလုပ်တဲ့အသေးစားအငယ်စားနဲ့အလတ်စားစီဝိုင်းလုပ်ငန်းများပုံမျိုးတွေ့တဲ့ရေတော့ချိုးမှာပြောကြခဲ့တဲ့အကြောင်းအရာလေးတွေကိုရှင်းလင်းပြညာမှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့စားသုံးသူရေအဦးစီးဌာနရဲ့မြောင်မတ်ချက်ဘေရှင်ဖြစ်တဲ့ကြည်သေးကုန်သေးမှုပုံမျိုးရေးနဲ့စားသုံးသူကာကွယ်ရေးလုပ်ငန်းများဖြင့်မျိုးသားစီးပွားရေးပုံမျိုးတွေ့တဲ့စီရေဆိုတဲ့ကျွန်တော်တို့မြောင်မတ်ချက်တဲ့ညီကျွန်တော်တို့စားသုံးသူရေအဦးစီးဌာနကစားသုံးသူတွေလုံဆွဲတဲ့ဒီ MSME လုပ်ငန်းရှင်တွေတော်တော်တဲ့ပုံပစ္စည်းတွေကိုပေးအန်ဒီရဲ့ကင်းရှင်းစွာအသုံးပြုဖို့အတွက်ကျွန်တော်ပြောကြားခဲ့ပါတယ်ဒုတိယအချက်အနေနဲ့ကတော့ MSME လုပ်ငန်းတွေဟာမြန်မာနိုင်ငံမှာကမ္ဘာနှက်မှာအရေးပါပြီးတော့ဒီအခန်းကဏ္ဍက
တော်တော်များများတကယ်လို့လွှမ်းကြုံပြီးတော့အကြီးပါတော်ကိုတွေ့ရှိရပါတယ်။နောက်တစ်ချက်အနေနဲ့လည်း MSME လုပ်ငန်းတွေကဒီပြည်သူတွေအလုပ်ကိုင်ခွင့်လန်းရရှိဖို့60ရာခိုင်နှုန်းကျော်ကိုဖိသွားနိုင်တာအကြောင်းကိုကျွန်တော်ဆွေးနွေးတင်ပြခဲ့ပါတယ်။တတိယအချက်အနေနဲ့တော့ကျွန်တော်တို့ MSME လုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့နေရာမှာကျွန်တော်တို့သာသုသူရဦးဒီဌာနအနေနဲ့ဒီသာသုသူပြည်သူများဘေးဥပါဒေကင်းရှင်းစွာစားသုံးနိုင်ဖို့ဒီလုပ်ငန်းရှိတဲ့တော်လုပ်တဲ့ကုန်စည်တွေကိုကုန်ညုံမတ်သားကိုမြန်မာဘာသာနဲ့ပေါ်ပြနိုင်ရေးကိုအသိပညာပေးဆွေးနွေးပါတယ်။ဝယ်ဆင်းပြီးတော့ဒီထုတ်လုပ်တဲ့နေရာမှာလည်းစစ်ဆေးတယ်။ post market ဖြစ်တဲ့ဈေးကွက်ရောက်ရှိတဲ့နေရာမှာလည်းဒီမြန်မာဘာသာတွေကိုတိတိကျကျရှင်းလင်းစွာပေါ်ပြဖို့ကျွန်တော်တို့ကစစ်ဆေးဆောင်ရွက်လျက်ရှိပါတယ်။ဒါမှလည်းပေါ်ပြမှာပဲသာသုသူရေးကဒီဥတီတာတာကဒီလိုမျိုးတွေဆောင်ရွက်မှပြည်သူတွေကဘေးကင်းလုံခြုံတဲ့ကုန်စည်တွေကိုဝယ်ယူစားသုံးမယ်ဆိုရင်MSME လုပ်ငန်းရှင်တွေထုတ်လုပ်တဲ့ဒီကုန်စည်တွေရပုံမထုတ်လုပ်နိုင်မယ်ပြည်တွင်းမှာသာမကဒီမနိုင်ငံဒီကျွန်တော်တို့တင်ဖို့ရောင်းချနိုင်ဖို့လည်းကျွန်တော်တို့စားသုံးရဥတီတာနာနေတဲ့လေချိတ်ဆက်ကူညီဆောင်ရွက်ဖို့ရှိပါတယ်နောက်တစ်ချက်လည်းကျွန်တော်တို့တိုင်းငယ်ပြည်နယ်တွေရအကုန်သိအောင်ကျွန်တော်တို့သက်ဆိုင်ရာဇိုးရပွဲရဲ့လမ်းညွှန်မှုနဲ့ MSME ပြကန်းတွေမှာကျွန်တော်တို့ကဒီဒေသမှာထွက်တဲ့ကုန်စည်တွေကိုပြသနိုင်ဖို့လုပ်ငန်းရှင်တွေကိုကျွန်တော်တို့ဖိတ်ခေါ်တယ်ကူညီတယ်ခေကြပြသပြီးတဲ့ကြောင့်ကိုသူတို့ရဲ့ဈေးကွက်ပုံမရရှိဖို့လည်းကျွန်တော်တို့ဆောင်ရွက်ပေးနိုင်တဲ့အကြောင်းတွေကိုရှင်းလင်းဆွေးနွေးခဲ့ပါတယ်အားလုံးကျေးဇူးတင်ပါတယ်အဆိုပါအသိပညာပင်တော့ရှုံးမှဆွေးနွေးမှုများတောင်ဝခရိုင်ပြည်သူစာကြည့်တိုင်း Facebook Page တွင်ထုတ်လွှင့်သွားပြီဖြစ်ကြောင်းသိရပါတယ်ကျွန်တော်ကတော့တောင်ဝခရိုင်ပြန်ဆက်ရုံးမှာစောက်ကူကူဖြစ်ပါတယ်